ာပါရှင် Good Morning News Channel ကနေကြိုဆိုလိုက်ပါတယ်။အခုတစ်ခါတင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့စစ်ကောင်စီက KNL နဲ့ရှမ်းမြောင်မှာဆုံးရှုံးထားတဲ့နယ်မြေတွေကိုပြန်လည်တိုက်ခိုက်သိမ်းပိုင်မဲ့စစ်စင်ရေးကိုရန်တိုင်းမင်းစစ်စင်ရေးအမည်ပေးထားပြီးလေကြောင်းထိုးစစ်နဲ့ခြေလင်းထိုးစစ်တွေပူးတက်ဆောင်ရွက်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီက KNL နဲ့ရှမ်းပြည်မြောက်ပိုင်းမှာဆုံးရှုံးထားတဲ့နယ်မြေတွေကိုပြန်လည်တိုက်ခိုက်သိမ်းပိုင်မဲ့စစ်စင်ရေးကိုရန်တိုင်းမင်းစစ်စင်ရုံမြေပေးထားပြီးလေကြောင်းထိုးစစ်နဲ့ခြေလင်းထိုးစစ်တွေပူးတွဲဆောင်ရွက်နေကြောင်းသိရှိရပါတယ်။ယခုစတင်မှလဆန်ပိုင်းမှာစတင်လိုက်တဲ့ရန်တိုင်းမင်းစစ်စင်မှာအဓိကအဖြစ်စစ်ကောင်စီကလက်လွတ်ဆုံးရှုံးထားတဲ့နယ်မြေတွေကိုပြန်လည်သိမ်းပိုင်ရေးဆောင်ရွက်နေကြောင်းလေကြောင်းတိုက်ခိုက်မှုနဲ့တူတပ်မတော်ကြီးကလည်းမြေပြင်ထိုးစစ်တွေကိုအကောင့်ထည့်ဖို့နေကြောင်းသိရှိရပါတယ်။အကြမ်းဖက်စစ်ကောင်ဆောင်မြောက်လိုင်းကရန်တိုင်းမင်းစစ်စင်အတွက်မြေပြင်ကွင်းဆင်းတဲ့အနေနဲ့စတင်ပါလာ၃ရက်နေနဲ့စတင်ပါလာ၄ရက်နေတို့မှာကင်းနီပြည်နယ်လိုင်ကော်နဲ့ရှမ်းပြည်နယ်တောင်ကြီးတို့ကိုတွားရောက်ခဲ့ကြောင်းသိရှိရပါတယ်။ရန်တိုင်းမင်းစစ်စင်အစီမံချက်မှာကြမ်းဖက်စစ်ကောင်ဆောင်မြောက်လိုင်းကမဟာဗျူဟာနဲ့မူဝါဒပိုင်ဆိုင်ရာကြီးကြပ်ကုတ်ကဲနေပြီးစစ်စင်ရေးဖော်ဆောင်မှုဆိုင်ရာ operation ကိုဒုစစ်ကောင်ဆောင်စိုးဝင်းကဆောင်ရွက်ရကြောင်းနေမြေပိုင်းချလိုက်စစ်ဗိုလ်ချုပ်တွေနဲ့နေမြေခံတိုင်းမှုတွေကိုလည်းစစ်စင်ရေးအတွက်နေမြေလိုက်တာဝန်ခံနေခံက operation တည်တည်ခွဲဝေပေးရထားကြောင်းစစ်စင်ရေးစီမံချက်မှာနေမြေခံတပ်တွေနဲ့စစ်ရုံးမှကြီးရည်လေးပူပေါင်းဖွဲ့တွေဖွဲ့စည်းထားပြီးအချိန်နဲ့တပြေးညီတိုက်ခိုက်တာဝန်တွေကို24နာရီအချိန်ပြည့်ဖော်ဆောင်နေကြောင်းစစ်စင်ရေးစီမံချက်ကယခုစတင်ပါလာစံပိုင်မှာစတင်နေပြီဖြစ်ကြောင်းသိရှိရပါတယ်စစ်စင်ရေးတွေကအချိန်ပြည့်24နာရီဖြစ်ပါတယ်။ကြီးရည်လေးပူပေါင်းစစ်စင်ရေးတွေကအချိန်ပြည့်နဲ့အချိန်မြွေးဖော်ဆောင်မှုရှိနေပါတယ်။အဓိကအားဖြင့်တော့တစ်ဖက်အဖွဲ့စီရဲ့ဌာနချုပ်စက္ကန်းနေနဲ့စက္ကန်းလိုယူဆတဲ့နေရာတွေကိုကြီးတက်တဲ့လေတက်ပူပေါင်းဥတီပြစ်မှတ်ထားတိုက်ခိုက်မှုတွေဇက်တိုက်ရှိပါမယ်။ရေတက်လိုအပ်တဲ့နေရာတွေမှာရေတက်ပါပူပေါင်းပါဝင်မှုရှိပါမယ်။တတိပေးစင်တာကတော့တိုက်ခိုက်မှုတွေအရင်ထက်ပိုမှုများပြားမှာဖြစ်တယ်လို့နေပြည်တော်စစ်တပ်သတင်းမြစ်ကပြောဆိုပါတယ်။စစ်ကောင်းဆောင်မြောင်လိုင်းကလာရှုရမခရှမ်းမြောက်ပါဝင်တနိုင်ငံလုံးမြို့ပေါင်း80ကျော်ရှိတဲ့နေမြေများစွာဆုံးရှုံးပြီးနောက်စစ်စင်ရေးနဲ့ဆက်ဆက်နေတဲ့စစ်ဘက်နဲ့ရဲဘက်အဖွဲ့စည်းမှလှုပ်ဆောင်တဲ့နေတွေကိုလှုပ်ဆောင်ထိုက်တွေကိုလှုပ်ဆောင်ရင်အချိန်ကြပြီးမကြခဏတဖွာဖွာပြောဆိုလျက်ရှိပါတယ်။ထို့ပြင်2025ခုနှစ်မှာစစ်ကောင်းစီကရွေးကောက်ပွဲကျင်းပရင်စစ်ကောင်းဆောင်မြောင်လိုင်းကမကြခဏဆိုသလိုထုတ်ဖော်ပြောဆိုပြီးနောက်ရှင်ရွေးကောက်ပွဲမတိုင်မီရနိုင်သမျှနေမြေတွေကိုပြန်လည်သိမ်းပိုက်နိုင်ရေးထိုးစစ်ဆင်ရဲစစ်စင်စီမံချက်ကိုအကောင့်ထွက်ဖို့နေခြင်းဖြစ်ကြောင်းသိရပါတယ်။ဆလပီတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့မန္တလေးနယ်စကိုင်းတိုင်းမှာပေါ်တာဆွဲဖမ်းဆီးခဲ့တဲ့လူငယ်တွေကိုခိုလန့်ရှိအရှိလေပိုင်းတိုင်းစစ်ဌာနချုပ်နဲ့တကကသုံးကျိုင်းနောက်မျိုးတို့သို့ပို့ဆောင်မန္တလေးမှာပေါ်တာဆွဲခံရတဲ့လူငယ်ရေအတွက်312ဦးထိရှိမန္တလေးနယ်စကိုင်းတိုင်းမှာပေါ်တာဆွဲဖမ်းဆီးခဲ့ရတဲ့လူငယ်တွေကိုရှမ်းပြည်တောင်ပိုင်းခိုလန့်မျိုးရှိအရှိလေပိုင်းတိုင်းစစ်ဌာနချုပ်နဲ့နန်းဆံမျိုးချေဆိုင်အမှတ်3တမ်းမြင့်တင်တဲ့ကြောင်းကျိုင်းတောင်တကကသုံးတို့သို့ပို့ဆောင်နေကြောင်းဒေသပြည်သူတွေထံကနေသိရှိရပါတယ်မန္တလေးတိုင်းပြည်ကြီးတကုံမြို့နယ်မှာပေါ်တာဆွဲဖမ်းဆီးခဲ့ရတဲ့လူငယ်တွေစကိုင်းတိုင်းမော်ရမြို့နယ်မှာပေါ်တာဆွဲဖမ်းဆီးခဲ့ရတဲ့လူငယ်တွေကိုစစ်မှုထက်အပတ်စဉ်ကတရားရန်အတွက်ခိုလန့်မြို့ရှိရလာခစစ်ဌာနချုပ်နဲ့ကျိုင်းထောင်မြို့ရှိတကကသုံးတင်တန်းကျောင်းထံသို့ပို့ဆောင်နေခြင်းဖြစ်ကြောင်းသိရှိရပါတယ်။ဩဂုတ်လ18ရက်နေ့ကနေမန္တလေးပြည်ကြီးတကုံမြို့နယ်ကောင်းငယ်အလဲပိုင်းအောက်ချုပ်ရဲမှုစွန်းနိုင်ကရက်ွက်တဲ့လူငယ်တွေကိုလိုက်ခေါ်ပြီးအိမ်ပေါ်တက်အတင်းရမပေါ်တာဆွဲဖမ်းဆီးပြီးတော့စစ်မှုထမ်းမှုခေါ်ဆောင်သွားပါတယ်။အခုရှမ်းပြည်နယ်တောင်ပိုင်းကျိုင်းတောင်မြို့ကိုတင်တဲ့တပ်ဖို့ပို့ပါရင်ခိုလန်ကိုလည်းပို့ပါရင်ကောင်းငယ်လေပိုင်းရက်ကွက်ကလူငယ်10ဦးပါသွားတယ်လို့ဒေသပြည်သူတွေကပြောဆိုပါရင်ဩဂုတ်လ16ရက်နေ့ကစတင်ပြီးမန်းလေးမှာလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးမှုတွေလောက်ဆောင်ခဲ့ပြီးနောက်စတင်ပါလာ9ရက်နေ့မှာဖမ်းဆီးထားတဲ့လူငယ်တွေကိုကျိုင်းတောင်နဲ့ခိုလန်မြို့သို့ပို့ဆောင်ခဲ့ကြောင်းရင်းနေရာသို့ပို့ဆောင်ပြီးမန်းလေးတောင်ရှေ့ဘက်မဲကင်းကုန်းရွာနီးရှိအမှတ်910အင်ဂျင်နီယာကြီးတက်မှာဖမ်းဆီးချုပ်နှောင်ထားခဲ့ကြောင်းသိရှိရပါတယ်မန္တလေးမြို့ပေါ်မှာပေါ်တာဆွဲဖမ်းဆီးခဲ့ရတဲ့လူငယ်312ဦးကိုရှမ်းပြည်တောင်ပိုင်းရှိကျိုင်းတောင်နဲ့ခိုလန်မြို့တို့ကိုစစ်တင်တဲ့တယောက်ရဲပို့ဆောင်လျက်ရှိကြောင်းသိရှိရပါတယ်။ထို့ပြင်စကိုင်းတိုင်းမုံရမြို့နယ်မှာဖမ်းဆီးလာတဲ့လူငယ်တွေကိုရှမ်းပြည်တောင်ပိုင်းခိုလန်ရလာခနဲ့ကျိုင်းတောင်တကကသုံးတို့တို့ပို့ဆောင်နေကြောင်းလည်းသိရပါတယ်။ခဏတော့ဖုံးသွင်းခွင့်ပေးပြီးတော့ခုတော့တပတ်ကိုတခါဖုံးသွင်းခွင့်ပေးမယ်ပြောပါတယ်။အခုဆက်သွဲပြတ်သွားပြီလို့မန္တလေးမှာပေါ်တာဆွဲခံရတဲ့လူငယ်တအုပ်ရဲ့ဇနီးဖြစ်သူကပြောဆိုထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့လာရှုမှာဂျိုရုကွန်ရက်တင်တဲ့ပြည်သူများအခမဲ့အင်တာနက်အသုံးပြုနိုင် MNDA ကဆောင်ရွက်ပေးနေပြီးမကြာမီတမျိုးလုံးဆက်သွယ်ကွန်ရက်အပြေဝလွှမ်းခြုံတော်မူဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှမ်းပြည်မြောက်ပိုင်းလာရှုမြို့မှာဂျိုရုကွန်ရက်တင်တဲ့ပြည်သူတွေအခမဲ့အင်တာနက်အသုံးပြုနိုင် MNDA ကဆောင်ရွက်ပေးနေပြီးမကြာမီဆက်သွယ်ကွန်ရက်အလုံးတမျိုးလုံးပြေဝလွှမ်းခြုံတော်မူဖြစ်ကြောင်း MNDA ကသတင်းထုတ်ပြန်ပါတယ်။လာရှုစစ်ပွဲပြီးဆုံးချိန်ကစပြီးလာရှုပြည်သူတွေရဲ့ဆက်သွယ်ပြဿနာကိုထိရောက်စွာဖြေရှင်းနိုင်စေရန်အတွက်လာရှုဧရိယာစီရေးအုပ်ချုပ်မှုကော်မတီမှ
ဆက်သွယ်ရေးစခန်းအနေနဲ့လိုင်းများပြန်လည်ထူထောင်ရေးမှာအလေးထားဆောင်ရွက်ခဲ့ကြောင်းတန်ဆိုင်ရာဆက်သွယ်ရေးကုမ္ပဏီမှဝန်ထမ်းများတက်ကြွစွာဆက်သွယ်ပြီးမြို့ပြဆက်သွယ်ရေးကိုရပြုပြင်ခြင်းလုပ်ငန်းကိုအပြည့်အဝမြင့်တင်ပေးနေကြောင်းသိရှိရပါသည်လာရှုမြို့ပေါ်ရှိပျက်စီးနေတဲ့အခြေခံဆက်သွယ်ရေးစခန်းအနေနဲ့လိုင်းများပြုပြင်ရမှာလာရှုဧရိယာစီရေးအုပ်ချုပ်မှုကော်မတီကလာရှုမြို့ပေါ်ရှိရက်ကွက်တီတီမှာဂျိုရုကိုရများတက်ဆင်ပေးကဒေသခံပြည်သူတွေမိသားစုနဲ့တငယ်ချင်းများဆက်သွယ်နိုင်စေအခမဲ့အသုံးပြုခွင့်ပေးနေကြောင်းသိရပါတယ်ဆက်သွယ်ရေးစခန်းများနဲ့လိုင်းတွေကိုစင်စက်မပြတ်ပြုပြင်ပေးခြင်းဖြင့်လာရှုမြို့ရဲ့ဒေသတီတီရှိဆက်သွယ်ရေးလိုင်းများတဖြည်းဖြည်းပြန်လည်ကောင်းမွန်လာကလွမ်းချုံဧရိယာဆက်လက်တိုးချဲ့လျက်ရှိကြောင်းဆက်သွယ်ရေးလိုင်းမှာလာရှုမြို့ပေါ်တစ်ခုလုံးကိုလွှမ်းခြုံနိုင်ခဲ့ပြီးဒေတာခံပြည်သူတွေပုံမှန်ဖုန်းခေါ်ဆွေးနွေးမှုနဲ့အင်တာနက်အသုံးပြုလာနိုင်ခဲ့ကြောင်းသိရပါတယ်။လက်ရှိမှာနေမြေချို့တွင်လိုင်းတည်ငြိမ်မှုမရှိသေးကြောင်းအဆိုပါဒေတာတွေမှပြုပြင်ထိန်းသိမ်းဝန်ထမ်းတွေကအရှိန်မြင့်လှုံ့ဆော်လျက်ရှိပြီးတစ်ချိန်တည်းမှာလာရှုဧရိယာစီရေးအုပ်ချုပ်မှုကော်မတီမှရက်ကွက်အသီးသီးမှပံ့ပိုးပေးထားတဲ့ဂျိုဒုကိုရက်ကအခန်းကဏ္ဍတစ်ခုအဖြစ်ဆက်လက်ရည်တည်နေပြီးလိုင်းမတည်မငြိမ်ရှိနေတဲ့နေရာတွေလူတွေကပြင်ပကဘာနဲ့ချိတ်ဆန်ရအတွက်ဆက်သွယ်ကိုရက်ကိုရှားဤအသုံးပြုနိုင်ကြောင်းသိရှိရပါတယ်။ဆက်သွယ်ရေးလိုင်းများနဲ့ကွန်ရက်များပြန်လည်ရရှိလာမှုနဲ့အတူ၎င်းတွင်ဒေတာခံပြည်သူတွေကိုများစွာအဆင်ပြေစေတဲ့အွန်လိုင်းငွေပေးချေမှုနဲ့ဖုန်းကတ်တွေအသုံးပြုမှုကဲ့သို့သောဆက်သွယ်ရေးကွန်ရက်ကိုအားကိုးတဲ့အွန်လိုင်းစီးပွားရေးလုပ်ငန်းချို့ကိုပြန်လည်ရရှိစေခဲ့ကြောင်းဆက်သွယ်ရေးကွန်ရက်ပြန်လည်ထူထောင်ခြင်းကလာရှုဧရိယာစီးရေးအုပ်ချုပ်မှုကော်မတီရဲ့အခြေခံတည်ဆောက်ရေးနဲ့ပြည်သူတွေရဲ့လိုအပ်ချက်တွေကိုအလေးထားဆောင်ရွက်တဲ့အရေးကြီးမှုတွေကိုလည်းအပြည့်အဝထင်ရှားစေကြောင်း MDA ကဆိုပါတယ်လာရှုဧရိယာစီအောက်ချုပ်မှုကော်မတီရဲ့စင်စက်မပြတ်ကြိုးပမ်းမှုနဲ့လာရှုမြို့ပေါ်ရှိဆက်သွယ်ရေးကွန်ရက်ကမကြာမီပြေဝလမ်းချုံနိုင်မျိုးရောင်စေကြောင်းဆက်သွယ်ရေးကွန်ရက်ပြင်လာရှုမြို့ပေါ်ရှိစေဝါကုသရေးနဲ့လမ်းပန်းဆက်သွယ်ရေးစားတဲ့ပြည်သူတွေရဲ့အသက်မွေးဝမ်းကြောင်းမှုပြန်လည်ထူထောင်ရေးမှာထူးထူးခြားခြားရလဒ်တွေရရှိခဲ့ကြောင်း MNDA ကထုတ်ပြန်ပြောဆိုထားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့လူတို့ဤအသက်နဲ့ခန္ဓာကိုယ်စည်နေရဆရာနာရှင်စနစ်ကိုတောက်တန်ရှင်လျင်နောက်တစ်ကြိမ်အာဆိုင်ယုံရင်အန်ယူဂျင်ယာယီသမရာတိုက်တွန်းမြန်မာနိုင်ငံတဝန်းစီရရှုံနေတဲ့ရှင်ကိုဖာတင်ရနဲ့အာနာတီမြဲရဲ့အတွက်လူတို့ရဲ့အသက်နဲ့ခန္ဓာကိုယ်စည်နေရဆရာနာရှင်စနစ်ကိုအတူတကွတောက်တန်ရှင်လျင်နောက်တစ်ကြိမ်အာဆိုင်ယုံကြရန်အန်ယူဂျင်ယာယီသမရာဒူဝလက်ရှိလာကတိုက်တွန်းပြောဆိုပါရင်ယနေ့စတင်မာလာ9ရက်နေ့ကြာရောက်တဲ့ခုခံတော်လန့်စစ်၃နှစ်ပြည့်လူလူထံသို့အမှားစကားပြောကြရမှာ၎င်းကထပ်ပါတိုင်းပြောဆိုလိုက်ခြင်းပဲဖြစ်ပါတယ်စစ်ကောင်စီကစီးရေးပြင်မမဟုတ်တဲ့အရက်သားပြင်မှတ်တွေကိုလေကြောင်းနဲ့ပုံကျဲတိုက်ခိုက်မှုတွေကိုအဆက်မပြတ်လှုံ့ဆော်လာကြောင်းမြေပြင်ကြီးတဲ့အင်အားရှိုင်းနဲ့ပြိုဆင်းလာပြီးအရှုံးကိုဖာထရန်အတွက်ကြိုးစားနေခြင်းဖြစ်ကြောင်းဆရာနာရှင်စနစ်ချိန်မော်ရင်နောက်တစ်ကြိမ်အားစိုက်ယုံကြရန် NUG သမ္မတကတိုက်တွန်းပြောဆိုပါတယ်အကြမ်းဖက်စစ်ကောင်စီနေနဲ့စစ်ရေးရန်တရားကိုတုံ့ပြုပြီးစစ်ရေးပြင်မှတ်မဟုတ်တဲ့အရက်သားပြင်မှတ်တွေကိုပါလေကြောင်းနဲ့ပုံကျဲတိုက်ခိုက်နေရတွေကိုအဆက်မပြတ်လှုံ့ဆော်တာတွေတွေ့ရပါတယ်။ခုခံတော်လှန်စစ်တွင်မှအကြမ်းဖက်စစ်ကောင်စီဟာမြေပြင်ကြီးတဲ့အင်အားရိုင်းနဲ့ပြိုဆင်းပြီးတိုက်ရိုက်ပြိုကျနေရဟာအထင်ရှားဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီဟာ၎င်းတို့ရဲ့ရှင်ကိုဖာထေးဖို့စူးစမ်းနေခြင်းဖြစ်ပါတယ်။စစ်ကောင်စီကလူတို့ရဲ့အသက်နဲ့ခန္ဓာကိုယ်စည်ပြီး၎င်းတို့ရဲ့အာဏာအဆောက်အုံကိုမြင်းမြန်စေရအတွက်အသုံးချနေရကိုတွေ့ရပါတယ်။ပြည်သူလူထုနဲ့အတူဖက်ဒရယ်ဒီမိုကရေစီနိုင်ငံသစ်တည်ဆောက်ရေးအတွက်ဆရာနာရှင်စနစ်ရဲ့အဆောက်အဟုန်အားအလုံးကိုအတူတကွရှင်လင်းတုတ်တင်မှုနောက်ဆုံးတစ်ကြိမ်အားစိုက်ယုံထုတ်ကြပါစို့ဟုယာယီသမရကဒူဝါလက်ရှိလာကတိုက်တွန်းပြောဆိုပါရယ်တရားတော်ခုခံတော်လန့်စစ်ကအဆုံးမှာမူချအနိုင်ရရှိမည်ဖြစ်ပြီးလူထုတရအနေနဲ့ထွေထွေအောင်ပွဲရရကပြည်သူအလုံးစီသို့ဆိုက်ဆိုက်မြမြရောက်လာပြီးဖြစ်ကြောင်းလက်ရှိခုခံတော်လန့်စစ်လိုင်းလုံးတွေကတရိပ်ရိမ့်နဲ့ဆရာနာရှင်ရန်တရားတီတီကိုတိုက်စားဖြိုဖျက်ပြီးကြက်ဖက်စစ်ကောင်စီနီကွန်ကိုအဆုံးသတ်ပေးနိုင်ပြီဖြစ်ကြောင်း၎င်းကဆက်လက်ပြောဆိုပါရယ်။နွေဦးတော်လည်ရလူထုတော်လည်စစ်စစ်ဖြစ်ပါရယ်ခုခံတော်လန့်စစ်ဟာမြေပေါ်မြောက်နေရာနှံတတိုင်းပြည်လုံးအုံကြောတော်လန့်နဲ့ခုခံတော်လန့်စစ်ဖြစ်ပါရယ်ဒါအပြင်လူတန်းစားဆုံးလူမျိုးပေါင်းစုံအင်အားစုပေါင်းစုံမိမိတို့နေရာဌာနအလျောက်တော်လန့်ကြတဲ့အခြေအပြန်ဆုံးသောတော်လန့်ရေးလှိုင်းကြီးဖြစ်ပါရယ်လန်းနဲ့ကင်လိုင်းစင်ရတော့၎င်းနိုင်ငံရေးလန်းစင်ရတော့၎င်းလူတို့လန်းစင်ရတော့၎င်းဆရာနာရှင်စနစ်ကိုအမြင့်ပြတ်တော်လန်းရဲ့တော်လိုင်းဒီရေမုံတိုင်းဖြစ်တာကြောင့်ဆရာနာရှင်စနစ်ရဲ့အဆဟုံနောက်အလုံးကိုအပြည့်အစုံရှင်းလင်းအောင်ထိဖြိုချတန့်စင်ပြမှာဖြစ်တယ်လို့အန်ယူဂျင်ယာယီသမရတူလက်ရှိလာကတိုက်တွန်းပြောဆိုပါတယ်နောက်ဆက်အပေးကြအတွက်ဒူဝင်ကျေးဇူးတင်ရှိပါတယ်အလုံးမဲ့ရှင်နဲ့ချမ်းမြေ့ကြပါစေရှင်